အားလုံးပဲမြင်ပါပါဒီနေ့ကကြတော့ကျွန်တော်အရင်အပိုင်းမှာဒီ project မှာဘာတွေပါမလဲပေါ့နော်ဘာတွေထည့်သုံးပြီးတော့လုပ်မလဲဆိုတာကိုပြောပြပေးသွားတယ်ဒီနေ့ကြတော့ကျွန်တော်တို့ဒီ project ရဲ့ခေါင်းစဉ်နဲ့ဒီ project ကိုဒီ website တစ်ခုပေါ့နော်ဘာလေးနဲ့ဖွဲ့စည်းထားမလဲဘာလေးပါဝင်လဲဆိုတဲ့အပိုင်းလေးတွေကိုကျွန်တော်ရှင်းပြသွားမယ်အဲ့တော့အရင်ဆုံးကျွန်တော်ဒီမှာ project structure ပေါ့နော်project structure ကကြတော့ကျွန်တော်တို့ header ပါမယ် hero section ပါမယ် cost တွေကိုကျွန်တော်တို့ price တွေ duration တွေဒါမျိုးတွေပါမယ်ပေါ့နော်သူရဲ့ပုံနဲ့ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီ website ရဲ့အကြောင်းပြီးကြရင်ကျွန်တော်တို့ဆက်သွယ်လို့ရမယ် context ပေါ့နော်ပြီး footer ပါမယ်ဒါကတော့ပုံမှန် website တစ်ခုမှာပါနေကြအရာတွေပဲပေါ့နော်ဒါတွေပဲကျွန်တော်ထည့်သွင်းရမယ်ပြီးတော့ deploy section အနေနဲ့ဆိုရင်တော့ကျွန်တော်တို့ GitHub repo တစ်ခုစောင့်မယ်ပြီးသွားရင်ကျွန်တော်တို့ရဲ့ project ကို GitHub repo ပေါ်တင်မယ်ပြီးသွားရင်ကျွန်တော်တို့ပါဆယ် account နဲ့ချိန်မယ်ပြီးသွားရင်ကျွန်တော်တို့ project ကိုပါဆယ်ကသူ့အတူ default ပေးတဲ့ domain name နဲ့ကျွန်တော်တို့ဒီ server တခုပေါ်မှာလွှင့်တင်ထားတယ်ပေါ့နော် deploy လုပ်ထားတယ်အဲ့တော့အကုန်လုံးကကျွန်တော်တို့လုပ်ထားတဲ့ project ကိုမြင်ရမယ်ဆိုတဲ့သဘောဖြစ်သွားမယ်ဒီဟာကကြတော့ကျွန်တော်တို့ဒီ online course marketplace website ဆိုတဲ့ခေါင်းစဉ်အောက်မှာလောက်သွားမယ် project structure နဲ့ deploy section အကြောင်းဖြစ်တယ်အဲ့တော့ရှေ့ဆက်ပြီးတော့ကြည့်လိုက်ရအောင်ဒီဟာလေးကတော့ကျွန်တော်အရင် video တွေမှာတုံးထားတဲ့ဒီ magic UI ပေါ့နော်project လေးမှာပဲကျွန်တော်ဆက်ပြီးတော့ရေးထားတယ်လောလောဆယ်မှာဆိုရင်ကျွန်တော်တို့ဒီမှာဘာမှမရှိတဲ့ပုံစံပေါ့နော်ဘာမှမရှိဘူးတော့ကြည့်လိုက်မယ်ဆိုရင်ဒီမှာကတော့ကျွန်တော်တို့ဒီ navigation bar လေးရေးထားတယ်ပေါ့နော်header အနေနဲ့ပေါ့ဒီမှာ header အနေနဲ့ရေးထားတယ်ကျွန်တော်ရေးထားတဲ့မှာဘာတွေပါတော့တစ်ချက်ပြင်ကြည့်ရအောင်ဒီမှာဆိုရင် header logo ရယ် home ရယ် course ရယ် about contact team လို့ပြောတယ်live mode demo ပေါ့နော်အဲ့ဒါတော့ပါပြီးသားပဲအဲ့တော့မပါသေးတဲ့ဟာဆိုလို့ဒီဟာရှိမယ်ဒါပဲပေါ့နော်ပြင်ကြည့်လိုက်ဟုတ်တယ်အဲ့ဒါပဲရှိမှာပေါ့နော်ကျန်တဲ့ဟာလေးတွေတော့တော့ဒီမှာဆိုလဲပါပြီးသား logo ကလည်းရှိပြီးသားပေါ့နော်ဒီဘက်က logo ကလည်းရှိပြီးသားအဲ့တော့အဲ့ဒါလေးကိုတစ်ချက်ကျွန်တော်အရင်ပြင်ပေါ့နော်အဲ့တော့အရင်ဆုံးဒီမှာကျွန်တော်ပြင်လိုက်မယ်တခုထည့်တယ်ပေါ့နော်ပြင်တယ်ဆိုတာလည်းတခုထည့်လိုက်မယ်Next မှာကကြတော့သူကဒီ folder structure ပုံစံနဲ့ပဲ route တွေကိုတွားရပေါ့နော် react လိုမျိုးကျွန်တော်တို့တွားပြီးတော့ change နေစရာမလိုဘူးကျွန်တော်တို့ folder စောက်ထားတဲ့အတိုင်းပဲသူတို့ကတွားမယ်ပေါ့နော်အဲ့ဒီမှာဆိုကျွန်တော်ပြန်ကြည့်အောင်ဟုတ်ပြီဒီမှာဒါလေးတွေရသွားပြီပေါ့နော်လောလောဆယ်ရိုင်းရိုးရိုးရှင်းရှင်းလေးပဲအရင်ဆုံးထားလိုက်ပါပေါ့နော်ဘာမှမထည့်သေးဘူးပုံမှန်ထည့်ချင်တယ်ဆိုတော့ဒီမှာ home လောလောဆယ်မှာဆိုရင်ဒီမှာဒီဟာကဘာတန်းလေးဖြစ်နေရမယ်လို့ပါအဲ့လိုရှိတယ်ပေါ့နော်လောလောဆယ်ကကျွန်တော်ဒီတိုင်းလေးပဲထားလိုက်အောင်မယ်ပြီးတော့ကျွန်တော်ဗာဆက်လုပ်ရမလဲဆိုတော့ဒီ hero section ပေါ့နော်ဒီလို hero section ကိုကျွန်တော်အောက်ဘက်မှာရေးမယ်footer လည်းရေးအောင်ပေါ့နော်ဒါလောလောဆယ် hero section ကိုအရင်ရေးမယ်အဲ့တော့ကျွန်တော် hero section မှာလည်းဟိုစမ်းစမ်းပြပြတွေယူနေမလုပ်ဘူးဗျာဒီတိုင်းပုံမှန်ဒီ background လေးတစ်ခုနဲ့စာသားတွေပါတယ်နောက်magic UI ကိုနည်းနည်းသုံးရင်လည်းသုံးမယ်ပေါ့နော်အဲ့တော့စက်ကြည့်မယ်အရင်ဆုံးသူ့ရဲ့ဒီ index file ကိုပြောအောင်ပါပေါ့နော် Next.js မှာဆိုအဲ့တော့ page.dsh ထဲမှာအခုလောလောဆယ်ကျွန်တော်ဘာမှမရေးထားဘူးအဲ့တော့ကျွန်တော်တို့ဒီမှာbackground color တစ်ခုနဲ့ဒီထဲမှာရေးကြည့်မယ်ပေါ့နော် background color ပေးခြင်းလည်းရမယ်ပေးခြင်းလည်းရဒါပေမဲ့ကျွန်တော် background color လေးတစ်ခုတော့ပေးမှကောင်းမယ်ပေါ့နော်အဲ့တော့ background color တစ်ခုပေးမယ်background color ကိုကျွန်တော်ကပေးထားလိုက်ပါပေးထားပြီးတော့ရနော်ကျွန်တော်ဒီ header ထဲမှာပေါ့နော် header section ထဲမှာကျွန်တော်ကနေပြီးတော့ဒီတူလည်းကျွန်တော်ကဒီမှာလာပြီးတော့မလုပ်လို့ရတယ်။အဲကျွန်တော်ဟို site ပေါ့နော်ဒါကတော့ site ရေးမယ်စီမီဘူးပေးထားမှာနော်အဲ့ဆိုတော့ဒီလိုပုံစံလေးတော့ရလာပြီကျွန်တော်တို့ width တွေ height တွေထည့်ရင်တော့သူ့ရဲ့ဒီ section ဘလောက်ပေါ့နော်ဒီ section တစ်ခုအတွက် width height ဆိုပြီးတော့ပေးထားလို့ရတယ်
ကျွန်တော်ဒီမှာဘေးဘက်တွေမကတ်ဘူးဆိုတာကလောလောကျွန်တော်တို့ကဒီ layout ထဲမှာပေါ့နော် layout ထဲမှာကျွန်တော်ဒီမှာ B4 ဆိုပြီးတော့ပေးခဲ့လို့မလို့အဲ့လိုဖြစ်နေပါတော့ဒီဟာကိုကျွန်တော်ချက်ကြည့်မယ်အဲ့ဒါဆိုတော့ဒီလိုလေးဖြစ်သွားပြီအဲ့ကျွန်တော်တို့ဒီအနာတက်ကလောလောဆယ်တော့4000ကြက်ကြမယ်ထားလိုက်ပါပေါ့နော်အဲ့တော့ကျွန်တော်တို့ကbyte code ဒီပုံစံမျိုးပေါ့နော်အဲ့ဒါကိုအသုံးပြုပြီးကျွန်တော်ရေးပြပြီးသွားမယ်ပြောချင်တာကတော့ဗျာကျွန်တော်တို့ဒီလိုချင်တဲ့အပိုင်းတွေပေါ့အဲ့ဒါတွေကိုကျွန်တော်တို့က ChatGPT သို့မဟုတ် Gemini ဒါမှမဟုတ်တချို့တော့AI နဲ့ပတ်သက်တဲ့ဟာတွေပေါ့နော်မေးလို့ရတဲ့ဟာတွေ design ထုတ်လို့ရတယ်ဒါတွေကိုမေးမယ်ပေါ့မေးပြီးတော့ကျွန်တော်တို့ကလိုတဲ့ဟာကိုလိုက်ပြင်မယ်ပေါ့နော်ပြင်ပြီးရင်ကျွန်တော်တို့ကပြန်ပြီးတော့ fix လုပ်ပြီးတော့ပြန်ရေးမယ်ပေါ့အဲ့လိုမျိုးပုံစံမျိုးသွားမယ်အဲ့တော့ကျွန်တော်ဒီမှာဘယ်လိုပုံစံမျိုးလိုချင်လဲဆိုတော့ကျွန်တော် ChatGPT ကိုတစ်ချက်မေးကြည့်မယ်ပေါ့နော်ဒါကျွန်တော်တက်တဲ့ပုံစံမျိုးနဲ့မေးကြည့်မယ်အဲ့တော့ဒီမှာ hero section တခုရလာမလားပေါ့နော်ဘယ်လိုပုံစံလေးရလာမလဲဆိုတော့ချက်ရေးကြည့်ရအောင်ကျွန်တော်တို့ကဒီမှာကြာတော့ online learning platform ပုံစံမျိုးရှိမှာပေါ့နော် online course marketplace website ပေါ့အဲ့ဒီကြောင့်ပြရမယ်Tailwind CSS သုံးထားပြတဲ့အတွက် Tailwind CSS နဲ့ရေးလိုက်မယ်ပေါ့ပြီးကြရင်ကျွန်တော် Node.js သုံးတယ်အဲ့လိုလေးပဲလောလောဆယ်ရေးကြည့်လိုက်မယ်ဘာထွက်လာမလဲရေးကြည့်မယ်ဒီမှာဆိုရင်ဘာလုပ်ပြီးသွားလဲဆိုတော့သူကနေပြီးတော့ component အောက်မှာ hero section တခုကိုထည့်ရေးခိုင်းသွားတယ်ပြီးသွားရင်ကျွန်တော်တို့ကအဲ hero section တခု component ကိုကျွန်တော်တို့ကိုဒီ page.ts ထဲမှာလာပြီးတော့မှ component ကိုခေါ်သုံးခိုင်းသွားရတယ်ပေါ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီတခုကို Node.js နဲ့ရေးပြီးဒါမှ React နဲ့ရေးပြီးဆိုတော့ component structure ပုံစံဖြစ်တဲ့အတွက်ကြောင့် component လေးခွဲရေးရတာအကောင်းဆုံးပဲကျွန်တော်ပြောခဲ့တဲ့အပိုင်းဒီမှာဆိုရင်ဒီ component တွေခွဲရပါเนาะ user client back အချမ်းနဲ့ server back အချမ်းရှိတယ်ပြောချင်တာကတော့ဗျာ server side နဲ့ပတ်သက်တဲ့ဟာတွေလောက်ရမယ်အပိုင်းကတက်ရှိတယ်အဲ့တော့ client back ကဟာတွေတက်ရှိတယ်အဲ့လိုမျိုးတွေခွဲထားတယ်ပေါ့နော်တော့ API ခေါ်တာဘာညာဆိုရင်တော့ဒါက server ဘိုင်းနေပေါ့နော်click နှိပ်တဲ့အပိုင်းတွေပါတွေဒီလိုမျိုးဟာတွေကတော့ client ဘိုင်းနေရှိတယ်ပေါ့နော်ပြောရမယ်ဆိုတော့ဗျာဒီကျွန်တော်တို့သုံးမဲ့လူနဲ့ကျွန်တော်တို့ဒီနောက်ွယ်ကလှုပ်တဲ့ဘက်ကွာတယ်လို့ပေါ့နော်အဲ့တော့ဒီမှာသူပြထားတယ်ကျွန်တော်ဘာမှတိတ်တွေ့ရပြောမနေတော့ဘူးဒါလေးကိုကျွန်တော်အရင်ဆုံးကူးကြည့်လိုက်မယ်ဒါကကြောင့်ကျွန်တော်သူပြထားသလိုပဲ component အောက်က hero section ထဲမှာရေးပေးမယ်ပေါ့နော်ကျွန်တော်ဒီထဲမှာသူပြောထားသလိုပဲကျွန်တော် copy paste ချလိုက်မယ်ပြီးသွားပြီကျွန်တော်ရဲ့ဒီ page.ts ထဲမှာဘာပဲရေးမလဲဆိုတော့ဘာပဲရေးအောင်လဲအဲ့တော့ခုနက hero section လေးတကူကျွန်တော်ရေးလိုက်မယ်အဲ့တော့ဘာဖြစ်သွားမလဲကျွန်တော်ကြည့်လိုက်မယ်နော်တစ်ချက်ဆိုတော့ဒီလိုဖြစ်သွားပြီဗျစဉ်းစားကြည့်လိုက်မယ်ဆိုရင်ပေါ့နော်ဘာမှထွေထူးဗျအများကြီးကျွန်တော်ရေးနေရတာမဟုတ်သေးဘူးเนาะဒါ ChatGPT ကိုပဲမေးသေးတာเนาะဒါကျွန်တော် ChatGPT ကိုပဲမေးသေးတာဒါသူလုံးပြထားတဲ့ဟာလေးကိုပဲကျွန်တော်လုပ်လိုက်တာပေါ့เนาะအဲ့တော့ပြောချင်တာဗျာကျွန်တော်တို့ဒီ code တွေအများကြီးရေးစရာတိတ်မလိုတော့ဘူးပေါ့เนาะဒါကတော့ကျွန်တော်တို့အခြေခံရှိပြီးသားလူတွေပြောတာပါအခြေခံမရှိတဲ့သူကတော့ကျွန်တော်တို့ဒီခုနလိုမေးတတ်ဖို့ရော
HTML CSS တွေကိုဘယ်လိုပြန်ပြင်လို့ရမလဲ Tailwind CSS ကိုဘယ်လိုပြန်ပြီးတော့ fix လုပ်လို့ရမလဲကိုလိုချင်တဲ့ design ချင်းကျွန်တော်ပြန် change လို့ရတယ်ဗျာဒီမှာဆိုဒီ online learning illustration ဆိုတဲ့ကောင်မပေါ်ဘူးဗျာဘာလို့မပေါ်လဲဒါမျိုးလိုက်စစ်လို့ရမယ်ဗျာပြီးရင် design မလိုချင်တဲ့အားဆိုကျွန်တော် change လို့ရတယ်ဗျာအခုဆိုဒီမှာကျွန်တော်တို့ဒီ line နေရာအစပေါ့နော်ပြီးကြရင် gradient ပြေးထားတာတွေရှိရနောက်စလုံးရဲ့ font design တွေဒါတွေအကုန်ပါပြီးသားဗျာသိရမလားအဲ့တော့ကျွန်တော်တို့အနေနဲ့ကဒီအခုခေတ်ကြီးမှာပေါ့နော်ကျွန်တော်တို့ AI ကိုအသုံးချပြီးတော့ဒီလိုပုံစံမျိုးတစ်ခုချင်းနေကျွန်တော်တို့ like မေးမယ်ပြန် fix လုပ်မယ်ပြီးကြရင်ပြန်ပြီးတော့ကျွန်တော်တို့ဒီ deploy ပြန်လုပ်ပေါ့နော်ဒီလိုမျိုးဟာတွေကိုသုံးပြီးတော့ရေးလို့ရကြအောင်ကျွန်တော်ပြောချင်တာအဲ့တော့လောလောဆယ်မှာကျွန်တော် hero session တစ်ခုတို့နမူနာ file လေးရသွားပြီပေါ့နော်အဲ့တော့ online learning illustration ဆိုတဲ့ဒီဟာကြီးကဘာလို့မပေါ်ရလဲတစ်ချက်စီကြည့်မယ်နော်အဲ့ဒါကပြောရတာဒီနေရာပေါ့နော်ဒီမှာကဒီပုံကဗျာကျွန်တော်တို့ထဲမှာမရှိနေတာပေါ့ဒီပုံမရှိတာအဲ့တော့ဒီပုံတော့ကျွန်တော်တို့ဒီတခုခုသွားပြီးတော့ယူမယ်ပေါ့နော်သူဒီထဲမှာဆိုတော့ဒီပုံတွေတော့ကျွန်တော်တို့ဒီမှာရှိတယ်ပေါ့နော်ဒါတွေရှိတယ်တိုးတော်လည်းပဲဒီပုံနဲ့ပတ်သက်တာကျွန်တော်တခုရှာလိုက်မယ်ဒီအောင် copy ပို့မယ်ပြီးတော့ကျွန်တော်ဒီဘက်ထဲမှာရှာလိုက်မယ်အဲ့တော့ image ထဲမှာကျွန်တော်တွက်ကြည့်မယ်တစ်ချက်ပေါ့နော်အဲ့တော့ဒီမှာဆိုဒါအများကြီးရှိတယ်ပေါ့ဒီလိုဟာမျိုးတွေရှိတယ်အဲ့တော့အယောင်နဲ့ live ဖတ်မှန်တခုကျွန်တော်ရွေးလိုက်မယ်ဒါမျိုးလေးရွေးလိုက်မယ်နော်ပြီးသွားရင်ကျွန်တော်ဒီကောင်ကိုယူမယ်စိတ်လိုက်မယ်ပြီးသွားရင်ဒါဖွင့်လိုက်မယ်ခဏဖွင့်လိုက်ပြီးတော့ကျွန်တော်ဒီထဲကလာမယ်ဒီထဲကိုကျွန်တော်ထည့်လိုက်ပြီးကြရင် rename ပြန်ပေးလိုက်မယ်အဲ့ဒါဒီလိုပဲပေးလိုက်မယ်နော်ပြီးသွားရင်ကျွန်တော်တို့ဒီဘက်ထဲကိုပြန်ဝင်မယ်အဲ့ဒါဒီမှာပြထားတဲ့လမ်းကြောင်းရှိရပါတော့ကျွန်တော်အဲ့လမ်းကြောင်းကိုမသုံးဘူးမသုံးဘဲနဲ့ကျွန်တော်တက် import လုပ်လိုက်ပါတော့ဒါကိုဘယ်လိုပြောရမလဲimg 1ပဲကျွန်တော်ပေးလိုက်မယ်ပြီးတော့ကျွန်တော်ဘေးရယူpublic ထဲကဒီမှာပေါ့နော်ဒါရှိအဲ့ဒါကျွန်တော်ဒီကောင်ကိုယူမယ်ယူပြီးတော့ကျွန်တော်တို့ကဒီမှာထည့်မယ်ဒါဆိုရင်တော့ဒီဟာကိုဒီပုံကိုကျွန်တော်တို့ဒီမှာထားလိုက်ပေါ့နော်ဒီမှာကဘာလို့ဒီလိုပေါ်နေရလဲဆိုတော့ကျွန်တော်တို့ PNG ပုံမဟုတ်လို့ PNG ပုံမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာဒီလိုပုံကြီးလာပေါ်နေပေါ့နော်လောလောဆယ်တော့ကျွန်တော်ပုံကိုပြန်ဖြောက်ထားတယ်ပေါ့နော်အဲ့တော့နောက်ဗီဒီယိုတွေမှာကျွန်တော်ပြန်ပြီးတော့တခြားကြံတဲ့ session တွေနဲ့ပတ်သက်ပြီးပြန်လုပ်ပြမယ်အခုတော့ကျွန်တော်ဒီလောက်နဲ့ပဲရပ်ထားလိုက်မယ် Okay see you